เบเกซาสติยะเนี่ยมาไตไตเนี่ยตาอีโซยะสาถั่วท่าเลยเอ้ยเปียวตะกะดีแลไม่ไปหยาอูฮะงายายมูเอ้ยยายมูเบไซยะลงมาแลตูเนี่ยลาเมยงารู้อ่ะเปียวอ่ะโอชุเอไปหยาวะลาเมยน่ะเนี่ยปะตะปีลั้นตะวันชิตูเตียวเนี่ยยักกั่วแท้กะปี่ตูเตียวอะงิ้นปั้วณีจาระบาဒီလိုပြဿနာမျိုးဟာရန်ကုန်မြို့တဲကတချို့လမ်းတွေမှာဖြစ်ပေါ်လျက်ရှိနေပါတယ်။ဒါကြောင့်ရန်ကုန်တိုင်းအတွင်းက stay at home နေအိမ်မှာနေကြဖို့သတ်မှတ်တဲ့အစီအစဉ်မှာပါဝင်တဲ့မြို့နယ်တချို့ဟာလူတွေဝင်ထွက်သွားလာတဲ့လမ်းသွယ်တွေကိုတားဆီးပိတ်ပင်ရမှာအခိုင်အမာကာယံပိတ်ပင်ထားတာမျိုးမပြုလုပ်ဖို့တိုင်းဒေသကြီးအစိုးရကစက်တင်ဘာလ17ရက်နေ့ညနေပိုင်းကစတင်ထုတ်ခဲ့ပါတယ်။အဲဒီလိုတိုင်းအစိုးရကကြေညာစာထုတ်ပြီးတဲ့နောက်စက်တင်ဘာလ12ရက်နေ့မနက်ပိုင်းမှာတော့အခိုင်အမာကာယံပိတ်ပင်ထားတဲ့လမ်းတွေဟာပြန်လည်ပြင်ဆင်ခဲ့တာကိုတွေးကြရပါတယ်။ဒီလိုအခိုင်အမာကာယံထားတာတွေပြန်လည်ပြင်ဆင်ခဲ့ပေမဲ့လူဝင်လူထွက်ဖြတ်တန်းလို့မရအောင်တော့တချို့လမ်းတွေကပိတ်ပင်ထားသေးပါဒီလိုပိတ်ပင်ထားတာတွေကြောင့်အလုံးမျိုးနဲ့ကွင်းကြောင်းလမ်းမမှာအနှိမ့်ရင်လုံသားအဖြစ်လုတ်ကိုက်နေတဲ့ဥနေလင်းကတော့သူ့ရဲ့လုပ်ငန်းကိုထိခိုက်တယ်လို့ဆိုပါတယ်။ဘာကြီးလာကြီးတော်တော်ဆက်ဆက်ကြည့်ရတော့ကိုယ်ပြင်းနေတဲ့ဘာလဲကိုယ်ဆက်ကမောက်ဝဲခိုင်းရတော့အခုသူတို့ကိုယ်ဆိုင်တော့အရေးဟိုပဲဘုံပဲမပိတ်ချာတော့လည်းတရားမဖွင့်လည်းလက်တွေလည်းပူရပူရလည်းလွားတော့တိုက်တာဝါလည်းမပွေပြီးရလည်းမပွေပြီးရတော့ဝဲဝဲကမ်းလာပြလာပြလာပြဆက်ကားလည်းပါတယ်ဝါဆက်ကားလည်းပါတယ်လာပိတ်တယ်တော့မထွက်ရဘူးဒီတော့ကိုရကိုရပါအခုမြင်တွေ့နေရတာကတော့အလုံးမျိုးတွေကစင်ရကန်လမ်းပါမနေ့ကတော့ဒီလမ်းကိုဝက်ကတ်တွေနဲ့အခိုင်အမာကာယံထားပေမဲ့ဒီနေ့မှာတော့တာလဘတ်တွေနဲ့ကာယံထားတာဖြစ်ပြီးလူဝင်လူထွက်တော့ပိတ်ပင်ထားစေပါဒါပေမဲ့ဒီလမ်းဟာလူဝင်လူထွက်နဲ့ပတ်သက်ပြီးနှစ်ဖက်စလုံးကိုပိတ်ပင်ထားတာမျိုးမဟုတ်ပဲအခုမြင်တွေ့နေရတဲ့တစ်ဖက်တည်းကိုပဲပိတ်ပင်ထားတာဖြစ်ပါတယ်ဒါကြောင့်အဲ့ဒီလမ်းထဲကဝင်ထွက်သွားလာသူတွေဟာကိုယ့်ပဲပြီးဝင်ထွက်သွားလာရတဲ့အတွက်အချိန်ကုန်ပြီးပုံပြင်ပန်းတယ်လို့ဆိုကြပါဗျ။ဟုတ်လား။ငယ်လေးသွားရတယ်တက်တမှုရှိတယ်။တက်ကြီးရယ်ကိုသွားတာ။တကယ်တကယ်ခိုးသွားမဲ့ကိစ္စအများတကယ်များလိုအပ်လာတယ်ဆိုရင်တော့လေငါကအခက်ခဲတော်တော်ဖြစ်နိုင်တယ်နော်။ဟိုဒီလိုကာမဲ့အစားငါတော့ပြောတော့ဗျ။စတန်လေးတွေနဲ့ဘူးဘူးဘူးဖတ်ကိုစစ်တာလို့အခါတိုင်းတာလို့လက်စည်းတာမျိုးကိုလုပ်မယ်ဆိုရင်တော့ဒါအစင်ပြေလောက်တော့เนาะဒါအမားတို့စင်ငားနဲ့ပိတ်ပါတယ်ဒါတောင်းမရှိရတဲ့ဒီချမှတ်ထားပါတော့ငါဒီမဲ့လည်းအမားတို့လမ်းဝင်ရဆိုတာအစင်ပြေတယ်ဒီလောက်ကြီးကောင်းဒီလိုကောင်းထားတဲ့အမူဝင်းကပြောရမှာဆိုအမားတို့88တော့ဒီလိုမြင်ရင်းနေနေရအဲ့ဒါကြီးဘယ်လုံးနဲ့ပြန်လဲရှိခဲ့တော့မပါဘူးเนาะဘလောက်ပဲဘလောက်ကြည့်တော့ကြီးလုံးအားကြီးရလို့မြင်တယ်ဘလို့အခုလိုလို့မြင်ဒီကိစ္စနဲ့ပတ်သက်ပြီးမြန်မာနိုင်ငံကချင်းမြနိုင်မြို့နယ်တိုင်းဒေသကြီးလွတ်တော်ကိုယ်စားလှယ်ဦးကျော်နန္ဒအောင်ကိုဆက်သွယ်မေးမြန်းရမှာမြို့နယ်တစ်ခုကြားဆက်နေတဲ့လမ်းကိုကျမ်းမာရေးကိစ္စကြောင့်ပိတ်ထားတာဖြစ်ပြီးလူအဝင်ထွက်နဲ့ကားဝင်ထွက်မရှိစေချင်တာကြောင့်လို့ပြန်လည်ဖြေဆိုခဲ့ပါတယ်။တာမန်လမ်းလိုတလမ်းတော်မှာမြို့နယ်ထဲမှာရှိတဲ့လမ်းတော်ကဒီလမ်းလူမဟုတ်လို့ချင်းမြို့နယ်ကအချင်းချင်းဖြစ်နေပါသေးဘူးနော်။ဟိုဘက်လမ်းဒီဘက်လမ်းကိုကူးလို့တော့မရဘူးလေ။ဟိုကလက်ရှိကဟိုကျမ်းမာရေးအခြေအနေကအကုန်လုံးကောင်းဖို့အတွက်ကိုဒီလိုစီစဉ်ပေးရတာလေ။တခြားမြို့နယ်ကနေပြီးတော့ဒီဘက်ကိုကူးလာမယ်ဆိုတော့ဘယ်လိုမှဖြစ်နိုင်ဘူးလေဒီလိုဒီလူရောက်ပြီးတော့ပိုးပါတာမပါတာဘယ်လိုအာမခံမလဲ။အဓိကတော့လူအဝင်တော့ကောကားဝင်တော့ကောမရှိသေးတယ်လို့အဲ့ဒါကြောင့်တော့ပိတ်ထားတာ။ပြည်တော်စုဗဟုမျိုးသားကိုဗစ်ကော်မတီကညွှန်ကြားထားတဲ့ stay at home နေအိမ်မှာနေကြဖို့သတ်မှတ်တဲ့စည်းကမ်းချက်ထဲမှာတက်နိုင်သမျှအိမ်ထဲမှာနေဖို့မလိုအပ်ဘဲအပြစ်မထွက်ဖို့ပြောထားပေမဲ့အလုံးလုံးတဲ့သူတွေဈေးဝယ်ရမယ့်သူတွေချမ်းမရေးကိစ္စအစည်းအဝေးစည်းကမ်းပြမဲ့သူတွေကိုတော့သတ်မှတ်ထားတဲ့စည်းကမ်းတွေနဲ့အပြစ်ထွက်ခွင့်ပြုထားပါတယ်ခင်ဗျာ။